ပဲရှိသည်များအလုံးပဲတာယာပြောရှင်သောနေ့တင်လေးကိုပိုင်ဆိုင်နိုင်ကြပါစေဒီနေ့များအပြီးမဲ့ကျောင်းလေးကတော့ချန်ခုံဒီဆိုတဲ့စကားဖြစ်ပေါ်လာပုံလေးကိုတင်ပြပေးသွားပါမယ်။နွားရိုင်းများကိုချန်အတွင်းသို့သွင်း၍ထားသောချန်အပြင်သို့ခုံထွက်လေးရှိသည်ချန်တစ်ခါခုံ၍ရနိုင်ကြောင်းသိသောအခါချန်ခုံဘူးသောနွားသည်နောက်ခါတွင်လွဲချန်ခုံရန်ဝန်မလေးပဲရဲဝန်စွာခုံရဲခုံလေးရှိသည်။ သူတို့ဘဝကိုတင်စားပြီးတသိန်းတစ်ဖွဲ့မှရရင်ပဲအခြားတသိန်းတစ်ဖွဲ့သူကူးပြောင်းဝင်ခြင်းမိမိအိမ်အောင်ဘက်မှတပါပြင်ပသူနှင့်တင့်နေဆက်ဆံခြင်းတစ္ဆာဖောက်၍ဗက်ပြောင်းခြင်းစသည်တို့တွင်ချမ်းခုံသည်ဟူသောစကားကိုတုံးကြသည်ယေရှုတင်ပါတယ်ကျွန်တော်ရဲ့ channel လေးကို like and subscribe လေးမလောက်ရသေးဘူးဆိုရင်like and subscribe နဲ့အသံပေးကြပေးဖို့မေတ္တာရက်ခံပါတယ်ယေရှုတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်